ကျွန်တော်မူတယ်မှာတော့ခုချိန်ကြီးကတော့ဒီဒီဖြစ်ဖြစ်ပါတယ်ဒါပေမဲ့ငွေပက်တာလည်းဖြစ်တယ်မန်ကန်းနက်ဖက်ကစံဆိုင်အဲနောက်တော့ကျွန်တော်ချင်းစမ်းကြော်ပေါ့နော်နောက်တစ်ယောက်ငါမှာအဲ့ဒီနေရာကြီးကတော့တိုက်ပွဲတွေကဟိုပြင်းထန်ဖြစ်နေတယ်ဒီနေ့လည်းဖြစ်တယ်ဘုံကျဲတယ်နောက်တော့လက်နဲ့ကြီးနေတယ်ဝေးရနေစမ်းတယ်တိုက်ပွဲငယ်တွေလည်းအများကြီးဖြစ်နေတယ်ဒီမနေ့ဆိုလို့ရှိရင်ဒီပြငါမိုင်းပတ်ဆိုင်တက်ကိုထွက်တယ်ပေါ့ပြငါမိုင်းကဒီပတ်ဆိုင်တက်ကိုထွက်တယ်နန်းဝယ်အဲ့နန်းဝယ်ရွာကိုလည်းဒီလင်းနဲ့ပုံချေးတယ်ပုံချေးတော့ကတော်မင်းမြောက်ကိုခုထိခိုက်တာရတယ်အဲအခုအဲ့ဒီရွာကအဖွဲ့ကြီးဒီပြေကိုတင်းမှုအောင်သူတို့ပရိုက်တာတင်နေတယ်သွားခုဘူးကသွားတည်ဘူးဟာကိုဒန်းနေပိတ်ထားတယ်ပြေးမဖြတ်သေးဘူးဟိုကနေလည်းဆင်းလို့မရဘူးပုံလိုက်နေလည်းဖြတ်ထားတယ်နောက်နန်းချားမှာလည်းကျွန်တော်တုတ်ခမ်းရွာဆိုတာရှိတယ်။အဲတုတ်ခမ်းရွာမှာလည်းဖြည့်ပြီးတော့တိုက်ပွဲတွေဖြစ်နေတယ်။အဲကြောင့်မို့ပဲပေးမတင်လာတော့မသိဘူး။ဟိုစစ်ပြီးဒုက္ခတွေကတော်တော်လေးဒုက္ခရောက်နေတယ်။အဲတော့တေးသုံးပါးတွေလည်းတော်တော်များများရှိနေတယ်လို့တော့ကျွန်တော်တင်ပြရတယ်။ဒါပေမဲ့ကျွန်တော်ခုခေတ်ကြီးသွားဖို့တော့တင်းတင်းလှုပ်ခါပြီးမဲသွားလို့ပြရသေးဖြစ်နေပါတယ်ခင်ဗျာ။ဟုတ်။ဘာကန်အခုခိုင်နံပါတ်ကအဲ့ဒီကြောင့်လည်းလာချူတီဘောအဲဒီပန်ဆိုင်ဘုံကူကိုတော့ချောင်းကကြောလုံးဖြစ်နေတာဗျာကျွန်တော်ကအခုဆက်ဆက်နေတော့လေကြောလုံးတော့ဖြစ်နေတာတိုက်ခွေးတွေကဒီပင်လူလူပဲပြစ်ထန်နေတယ်နောက်ရတဲ့ဘုံချင်းမနဲ့လဲလက်နဲ့ကြည့်တဲ့ထုရတဲ့လက်နဲ့ကြည့်တဲ့ထုတော့ဟိုစေဆုံးမှုတွေလည်းနည်းနည်းလေးပြည်သူကြီးတွေတော်တော်များများမြင့်တက်လာတယ်ဗျာဒီနေ့ကလည်းဘယ်နည်းအောင်ဖြစ်မယ်မှန်းတော့မသိသေးဘူးဒါပေမဲ့ခုတော်တော်များများဒီဆုံးနေလို့တော့ကျွန်တော်တည်ငြိမ်ရတယ်ဟိုအဲ့လိုတိုက်ပွဲကြီးဖြစ်တယ်ဆိုလို့ရှိရင်အဲ့နားတက်ချာလေးမှာရှိတဲ့ဂျွာတွေအဆောက်အုံတွေကတော့အကုန်လုံးပြစ်ခတ်တိုက်ခိုက်ပြီးတော့ဘုံကျဲလက်ဖက်ကြီးနဲ့ထုလုပ်နေတာဗျာအဲ့ဒီတိုင်းမှာအားလုံးကတည်ငြိမ်ကြီးတယ်အကုန်လုံးနေတာအဲ့လိုဖြစ်နေတာဗျာဟုတ်တယ်ရတဲ့လူနာကပြောရရင်ကျွန်တော်ကျမ်းမင်းခမန်းတော့ရောက်20ပတ်ချာလေးရှိတယ်။နောက်တည်ဆုံးတဲ့သူကလည်းဒီအပိုင်းဆိုရင်4ယောက်ရှိတယ်။နောက်ဆစ်ရှောင်းကြီးရဲ့ဒုက္ခကတော့ဘာဖြစ်လဲဆိုကိုယ့်အိမ်ကိုယ်ရမှာမနေနိုင်ဘူး။နေနိုင်ဘူးချားဒီကမြို့ပေါ်တက်ဆစ်ရှောင်းရတယ်။ဆစ်ရှောင်းတဲ့အခါကျအကျန်ခဲ့တဲ့အိမ်ကြီးကိုလည်းတခိုးတွေဖောက်ထွင်းမှုတွေကလည်းတအားများတယ်။နောက်စနေရက်ခါကတော့နည်းနည်းလေးတူသေးတာကတရုတ်ပြည်တွေကနေပြီးတော့အဲကျွန်တော်စားတောက်ကုန်တွေစက်တုံးကြီးတွေကိုတွင်းတွင်းရနေတဲ့အတွက်နည်းလေးအဆင်ပြေနေသေးတယ်လို့တော့ပြောလို့ရတယ်။ဟိုပက်ကတ်ရှိတဲ့လူကဝယ်စားလို့ရတာပေါ့ဗျာ။အဲ့ဒါတော့နည်းနည်းတော်သေးတယ်လို့ပြောလို့ရတာပေါ့နော်။ဟုတ်ကဲ့။ဘာပြည့်ရဲ့သူတို့ဒီနေသက်ကုန်သွယ်ရေးခုနှစ်ဆယ်ရာခိုင်နှုန်းတော့ကဒီဟွာနေပဲတရားနာမယ်ကနေကုန်သွယ်မှုပြုနေရတယ်။တရားနာမယ်ကကုန်သွယ်မှုပြုနေတော့အဲ့ဒါကိုတစ်သက်နဲ့ကိုတရားနာမယ်ကိုသူတို့အပြင်းထန်လုပ်နေတာဗျာအဲ့လိုဖြစ်နေလို့ပဲကျွန်တော်ကလည်းစတယ်အားကြောင့်မို့သူတို့ဒီတရားခံမှန်ပေါက်ကိုထိချုပ်ဖို့ကြိုးစားနေတယ်ဒါပေမဲ့ထိချုပ်ဖို့လည်းအင်အားမရှိတဲ့အခါကျဒီလေကြောင်းနဲ့လက်နဲ့ကြီးနဲ့ပဲဟိုသူတို့ကရေးရစက်တဲ့လုပ်နေတယ်လို့ပဲကျွန်တော်ကစတယ်ဗျာဟုတ်ဒီတရားခံမှန်ကိုထိချုပ်လိုက်လို့ချင်းရင်ဒီတချောလုံးလေညီမပြီးတရားခံမှန်နေပြီးတော့ညီမပြီးကိုကြိုးလုံးသိနေကုန်ကြေးလမ်းကြောင်းကြီးကအကုန်ရက်တက်သွားမှာပဲအဓိကအားအားပဲအားကြောင့်မို့ပဲအဲဆိုင်နာလည်းနဲ့ကင်ဖွဲ့ရလေ။ဒါဟိုရောက်လို့တိုက်နေလူပဲယူပါတယ်ဗျာဟုတ်။အစီရင်ရလည်းရေးပါတယ်ဗျာဒီလမ်းမျိုးကြီးကဒီလမ်းမျိုးကိုပိတ်နိုင်လို့ရှိရင်ကျွန်တော်တို့တရားငါတိုင်းကိုပိတ်နိုင်ရင်ဘူးတယ်လည်းပိတ်မိတယ်ပတ်ဆိုင်လည်းပိတ်မိတယ်နောက်ဟိုဘက်ကနန်းခမ်းတဲ့လမ်းမျိုးလည်းပိတ်မိတယ်အဲကြောင့်မို့ဒီလမ်းမျိုးကြီးကတော့ရေးတော့ကြီးပါတယ်ဗျာဟုတ်။ဒီတင်မာတော့တိုက်ပွဲမရှိဘူးဗျတိုက်ပွဲမရှိဘူးတော့ဆက်စည်လမ်းကြောင်းလေးဒီတင်မာတော့ပွင့်နေတယ်တော့ဒီတင်မာလည်းပြောရရင်တော့ဒါပိုင်းတော့တိတ်တိတ်တယ်အခုနေကင်းကတော့သူပြစ်ခတ်တန်နေမရှိတဲ့ချိန်မှာတော့အားလုံးကဒီကြွားလာလှုပ်ရှားနေကြပါတယ်ဗျဟုတ်ဒီတင်မာပြောရရင်တော့ကွက်ကွက်လေးပဲကျန်နေတာပြစ်တက်ကပဲအရာထိတ်ချုပ်လဲဆိုတော့ကျွန်တော်တို့အဲစူပေါင်းယုံပေါ့ယုံနေအုပ်ချုပ်ရေးခရိုင်အုပ်ချုပ်ရေးရှိတဲ့စူပေါင်းယုံမှာလည်းလက်နဲ့ကြီးထိုင်ပြီးတော့သူ့အခိုင်မာလှုပ်ထားတယ်အနောက်ကရေစခန်းနေမှာလေသူဝင်နှန်းနေပဲထားပြီးတော့မိသားစုတွေကတော့အပြင်မှာပဲထွက်နေပြီးတော့ရေစခန်းကိုလည်းအခိုင်အမာတုတ်ထားတယ်။နောက် KI ဒီသူအားရကွေးမှာလည်းသူလက်နဲ့ကြီးထိုင်ပြီးတော့အဲ့မှာတက်ထိုင်ထားတယ်။အဲ့တဲ့တွေတော့အဝင်ထွက်ကိုတော်တော်လေးစင်းကျက်ထားတယ်ပေါ့နော်။ဟုတ်ကဲ့။ဟုတ်။ K
ีตาพอတော့ရက်ခက်မှုကတော့ဒေသတွေမဟုတ်ဘူးဗျာဒီလမ်းကြောင်းတစ်ကျော်လုံးကတော့တော်တော်လေးကိုကြုံတွေ့ရမှာပဲဘာလို့ဆိုတော့ဒီကုန်သွယ်မှုလမ်းကြောင်းကကြီးကြီးဗျာအကြီးဆိုတော့တရုတ်နိုင်ငံအတွင်းနဲ့တပြည်နယ်ကိုကျွန်တော်တို့မြန်မာနိုင်ငံတပြည်တနင်္ဂနွေရလုံးကတုံးနေကြတာဆိုတော့ဒီကုန်သွယ်ရေးလမ်းကြောင်းကြီးပိတ်လို့ရှိရင်တော့ဟိုခက်ခဲမှုကတော့တချို့သူကိုအခုစပြီးတော့ကြုံနေပေါ့နော်နားလေးမှာဆိုလို့ရှိရင်ကျေးဥပစ္စည်းကိုဒီတော့ကြရပေးရဲအခု120 130ဈေးတက်သွားပြီအဲ့လိုပုံစံမျိုးတော့ဖြစ်နေတယ်ဖြစ်တော့ဒီလမ်းကြောင်းကြီးကရေရှည်ပိတ်သွားတဲ့ဆိုရင်တော့ကုန်ကင်မှုလမ်းကြောင်းကတော့ကျွန်တော်နည်းနည်းအခက်အခဲတော့ဖြစ်ပါတယ်အခုကိုလမ်းတရားတွေကပိတ်နေတယ်ပျက်စီးနေတယ်ဟိုသွားလို့မရတဲ့အခါကျကုန်ကင်ရဲ့စစ်ပေးမှုကတော့တချို့ကတော်တော်လေးတော့ဟိုရက်တက်သွားတယ်ဒါဒေသခံတွေကလည်းဒီကုန်ကင်စစ်ပေးမှုကိုအဓိကထားလုပ်ကိုင်နေကြတာဖြစ်တဲ့အတွက်ဒီကုန်ကမှုရက်တက်ရင်တော့ဒေသခံတွေလည်းအလုပ်နဲ့အကင်မင်းနဲ့ခုလည်းဖြစ်နေကြတာပါကြားလဲကြားပါဘူးเนาะဟိုကိုကေရောဒီစစ်ကိစ္စရောဖြစ်နေတော့ဒေသခံတွေလည်းတော်တော်လေးအခက်အခဲတော့ဖြစ်နေတာကြားပါပြီအဲဒါပေမဲ့ပြည်သူလူထုကတော့ဒါကိုကြုံတွေ့ရမယ်ရင်ဆိုင်မယ်ဆိုတော့ဟိုစိတ်ထဲမှာတော့ရှိထားရကြပါဟုတ်